便利充电站嘛，去买车。都托龙应该念以先练备战，这方面。ဖြစ်ပါတယ်။တရင်းကုန်စဉ်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့၂၀၂၀ပြည်တွင်းရွေးကောက်ပွဲအတွက်နေပြည်တော်တွင်ကျူးတင်ဆန္ဒမဲပေးခြင်း